ဒီနေ့တော့ဟခတချင်းဆုံးမှာဖြစ်ပါတယ်။အများကြီးတော့အတန်မပြေဘူး။ဒါမဲ့အကောင်းဆုံးဖြစ်အောင်တည်ဆောက်ထားတာကိုနားလည်ပေးကြပါလို့တောင်းဆိုချင်ပါတယ်။ Elomu si hallelujah Zion no kam galwa siI'm sorry.